မင်္ဂလာပါရှင်။ယနေ့ရန်ကုန်မြို့တော်သတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့စုပေါင်းမဟာပုံကထိန်အလှူတော်မင်္ဂလာအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့စုပေါင်းမဟာပုံကထိန်အလှူတော်မင်္ဂလာအခမ်းအနားအားနိုဝင်ဘာ12ရက်နေ့နေ့ပိုင်းကဒိုင်းဒေသကြီးအစိုးရဖွဲ့ရုံမင်္ဂလာခမ်းမမှာကျင်းပကြောင်းသိရပါတယ်။အခမ်းအနားသူရန်ကုန်တိုင်းဒေသကြီးတန်ခါနိုင်ကဖွဲ့ဥက္ကဋ္ဌဆရာတော်အကမဟာပန္ဒီတာအကမဟာကန္နဝါစကပန္ဒီတာအကမဟာတတမဇောတိကတစဒီပိတကတရာဗဒ္ဓနာအကသာမိအရှင်သူမြတ်အမှုပြုတဲ့ဆရာတော်တန်ခါတော်များကြောက်တော်မူကြပြီးရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးစုသိန်းရန်ကုန်တိုင်းစစ်ဌာနချုပ်တိုင်မှုဘိုးချုပ်စောဟိန်းနဲ့ဇနီးရန်ကုန်တိုင်းဒေသကြီးတရားလွတ်တော်တရားသူကြီးချုပ်ဒေါ်ဆန္ဒသွေတိုင်းဒေသကြီးအစိုးရဖွဲ့ဝင်ကြီးများနဲ့၎င်းတို့ရဲ့ဇနီးများတိုင်းဒေသကြီးအစိုးရဖွဲ့ဝင်များနဲ့ဝန်ထမ်းများတိုင်းဒေသကြီးဌာနဆိုင်ရာများမှတာဝန်ရှိပုဂ္ဂိုလ်များတက်ရောက်ကြေညိုကြပါသည်။ဥစွာနမောတတ၃ချိန်ယူစုဖျားကတော်၍အခမ်းအနားဖွင့်လှစ်ကြပြီးရန်ကုန်တိုင်းဒေသကြီးတန်ခါနိုင်ကအဖွဲ့ဥက္ကဋ္ဌဆရာတော်ထံမှတိုင်းဒေသကြီးဝန်ကြီးချုပ်အမှုပြုသောအပြိတ္တများက၅ပါးတီလာခံယူဆောင်တည်ကြပါသည်။အဲဒီနောက်တိုင်းဒေသကြီးတန်ခါနိုင်ကအဖွဲ့ဥက္ကဋ္ဌဆရာတော်အားတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကကချင်လျာသင်ကန်းနှင့်လူဝယ်ဝတ္ထုပစ္စည်းများ၎င်းတိုင်းဒေသကြီးတန်ခါနိုင်ကအဖွဲ့ဒုတိယဥက္ကဋ္ဌဆရာတော်အားတိုင်းမှုနယ်ဇနီးက၎င်းပြင်းထန်ထားတဲ့ဆရာတော်တန်ခါတော်များအားတရားလွတ်တော်တရားသူကြီးချုပ်တိုင်းဒေသကြီးဝန်ကြီးများနဲ့၎င်းတို့ရဲ့ဇနီးများကလူဝယ်ဝတ္ထုပစ္စည်းများ၎င်းဆက်ကပ်လူရင်ကြပါသည်။အဲဒီနောက်ကထိန်ပရိသတ်ပင်များအားကျောင်းတိုင်များသို့မဲစနစ်ဖြင့်ဆက်ကပ်လူရင်ကြပြီးလူဒဏ်မှုစစ်ဆေးသူတို့ရန်ကုန်တိုင်းဒေသကြီးတန်ခါနိုင်ကအဖွဲ့ဥက္ကဋ္ဌဆရာတော်ထံမှအနုမောဒနာတရားနာကြကရေးဆက်သုံးလောက်အမျှပေးဝေကြပါသည်။အဲ့ဒီနောက်ဗုဒ္ဓသာသနာစီရင်တည်တဲ့သူ၃ချိန်ရွေ့ဆွေးစုတောင်းကအခမ်းအနားအောင်မြင်စွာရုပ်သိမ်းပြီးယတနာရွှေမိုးဝင်မှုများရွာသွန်းဖြူရီဆရာတော်တန်ခါတော်များအားနေစွန်းဆက်ကပ်လူရန်ကြောင်းသိရပါရရှင်ဒီသတင်းကိုတော့စမ်းချုပ်ဦးကပြပို့လာတာပါနောက်ဆုံးနေဆက်မဲ့သတင်းကတော့ရုရှားဖက်ဒရေးရှင်းနိုင်ငံဘူရာဒူရာပြည်နယ်အခြေခံနဲ့အစိုးရအဖွဲ့ဥက္ကဋ္ဌ His Excellency Mr. Alexei Savirovich Itenov ဦးဆောင်သောကုသလေအဖွဲ့ရန်ကုန်မြို့သို့အလေအပတ်ခရီးရောက်ရှိတဲ့တွင်ဖြစ်ပါရယ်ရုရှားဖက်ဒရေးရှင်းနိုင်ငံဘူရာဒူရာပြည်နယ်အခြေခံနဲ့အစိုးရအဖွဲ့ဥက္ကဋ္ဌ His Excellency Mr. Alexei Savirovich Itenov ဦးဆောင်သောကုသလေအဖွဲ့ဟာရန်ကုန်မြို့သို့အလေအပတ်ခရီးစဉ်ဖြင့်နိုဝင်ဘာလ12ရက်ညနေပိုင်းကလေကြောင်းခရီးစဉ်ဖြင့်ရန်ကုန်ပြည်ပဆိုင်ရာလေဆိပ်သို့ရောက်ရှိလာကြတယ်လို့သိရပါတယ်။ရောက်ရှိလာကြတဲ့ကိုယ်စားလှယ်အဖွဲ့အားရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းမြန်မာနိုင်ငံဆိုင်ရာရုရှားနိုင်ငံအတမ်းအကြီးမစ္စတာအစ်ကန်ဒါအာဆီဆိုနဲ့တန်ယုံတာဝန်ရှိသူများတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးများအစိုးရအဖွဲ့ဝင်များနဲ့တာဝန်ရှိသူများကရန်ကုန်ပြည်ပဆိုင်ရာလေဆိပ်တွင်ကျူးဆွနှုတ်ဆက်ကြပါတယ်။ညနေပိုင်းတွင်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကကိုယ်စားလှယ်အဖွဲ့အားလော်တီဟိုတယ်တွင်ဂုဏ်ပြုညစာဖြင့်တည်ခင်းအခမ်းအနားအခမ်းအနားတွင်တိုင်းဒေသကြီးဝန်ကြီးချုပ်ကနှုတ်ခွန်းဆက်စကားပြောကြားပြီးကိုယ်စားလှယ်အဖွဲ့ခေါင်းဆောင် His Excellency Mr. Alexei Savirovich Sitenov ကကျေးဇူးတင်စကားပြောလဲပြောကြားပါရယ်အဲ့ဒီနောက်ရုရှားအစိုးရကနဲ့မြန်မာရွာရင်ချင်းမှုအစိုးရကများဖြင့်ဧကန်ဖျော်ဖြေကြပြီးကိုယ်စားလှယ်အဖွဲ့ခေါင်းဆောင်နဲ့တိုင်းဒေသကြီးဝန်ကြီးချုပ်တို့ကအစိုးရကအဖွဲ့အားဂုဏ်ပြုပန်းစင်ပေးရပြီးတက်ရောက်လာကြသူများကရုရှားမြန်မာချစ်ကြီးအတွင်ရှိတည်တံ့ပါစေကြောင်းဆုတောင်းကြလျက်အပြန်အလှန်နှုတ်ဆက်စကားများပြောကြပြီးစုပေါင်းမှတ်တမ်းတင်ထပ်ပေါ်ရကူကြတယ်လို့သိရပါဗျ။ဒီသတင်းကိုတော့စန်းကျော်ဦးကပေးပို့ထားပေးဖြစ်ပါရဲ့ရှင်။